ပါကစ္စတန်နိုင်ငံအရှေ့ပိုင်းလူဦးရေထူထပ်တဲ့လာဟိုးမြို့နေရာချို့ကိုကိုရိုနာဗိုင်းရပ်စ်ထိန်းချုပ်ဖို့ရဇွန်လ18ရက်နေ့ကစလို့နောက်သတင်းပတ်နှစ်ပတ်အထိလော်ဒောင်းချလိုက်ပါတယ်။ပါကစ္စတန်နိုင်ငံအတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုဟာဇူလိုင်လအကုန်မှာတော့၈ဆအထိများပြားလာနိုင်ပြီးလူဦးရေ 1.2 သန်းအထိကူးစက်နိုင်တယ်လို့ဖက်ဒရယ်အစိုးရကပြောဆိုထားပါတယ်။ဒါကြောင့်မို့ဇွန်လ16ရက်သကောင်ရံကစပြီးလော်ဒောင်းချတဲ့မြို့နေရအဝင်အထွက်တွေမှာရဲတပ်ဖွဲ့ဝင်တွေကိုချထားပါတယ်။လော်ဒောင်းကာလအတွင်းမရှိမဖြစ်ပစ္စည်းတွေကိုပြည်သူတွေရရှိစေဖို့အတွက်နဲ့အစိုးရစည်းရုံးစည်းကမ်းတွေတွာလာခွင့်ရရှိစေဖို့ပါကစ္စတန်အစိုးရကရဲတပ်ဖွဲ့ဝင်တွေကိုညွှန်ကြားထားပါတယ်။စီးပွားရေးအထင်အရှားကိုအကြောင်းပြပြီးမေလ9ရက်ကနိုင်ငံတဝန်းလော်ဒောင်းရုပ်သိမ်းခဲ့ပြီးတဲ့နောက်လူ10ဦးမှ2ဦးကူးစက်ရာကနေလူ9ဦးမှ2ဦးနှုန်းကူးစက်မှုနှုန်းမြင့်တက်ခဲ့ပါတယ်။လက်ရှိပါကစ္စတန်မှာအသက်ရှူလမ်းကြောင်းဆိုင်ရာယောဂဖြစ်သူ3000ကျော်ကျော်ရှိပြီးသေဆုံးသူက3000နီးပါးရှိနေတယ်လို့ရိုက်တာသတင်းကဆိုပါတယ်ရှင်။